မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့စက်တင်ဘာလ16ရက်နေ့အတွက်သတင်းစာဘောကဖတ်စရာစီစဉ်ယူတော့ကျွန်တော်အာကာနဲ့ကျွန်မခင်လေးညီစိုးကတင်ဆက်ပေးတော့မှာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှင်တော့ဒီနေ့ဒါသတင်းစာဂျာနယ်တွေကဒါဝန်သားစရာသတင်းလေးတစ်ပုဒ်နဲ့အရင်ဆုံးစကြပါမယ်ညီမရေဒါမြင်တဲ့ဘုန်းကလေးလေးပေါ့နော်ဒါကတော့ဒီမိုကရေစီတူတေးသတင်းစာရဲ့ညနေဘုန်းမှာတင်ထားပါတယ်အမေရိကန်နိုင်ငံမှအမေရိကန်နိုင်ငံတို့ပြန်လာခြင်းသည့်အမေရိကန်နိုင်ငံသားများပြန်လာနိုင်ရေးစောင့်ရပြည်နဲ့နိုင်ငံတို့တိုင်ပင်กันပို့ကိုမှာချခဲ့ဆိုပြီးတော့ဒါ နိုင်ငံတကာပင်ကပုပ်ကိုအမေရိကန်ကိုရောက်နေတယ်အဲ့ဒီမှာဒါတောင်စီတို့တွေပါခဲ့တာပေါ့နော်ကိုတိုင်ကန်သာတွေပြန်လာခြင်းပြန်လာလို့ရအောင်လုပ်ဖို့ဒါလေးကတော့ဝန်တာစီယာလိုပဲကြွားမှာပါခင်ဗျ။โอเคပါ။ဒါနောက်တစ်ခုကတော့ဒါ70 daily သတင်းစာရဲ့မျိုးနဖုံ <uchen> းမှတင်ထားတဲ့သတင်းလေးတစ်ပုဒ်ပါ။ဒ mm ါလ hmm. ေးတစ်ခြားသတင်းစာတွေ channel တွေမျိုးနဖုံးတွေမှာလည်းအပြည့်တင်လာကြပါလေ။ဒါကတော့မိုင်ယော်ဒေတာကန်ပြည်သူငေါသစ်ဆုံမှုအရာရှိ၄ဦးပါဝင်တပ်မတော်သား5ဦးကိုအလုချမ်းတဲ့ထောက်တန်း9ရက်စီချမှတ်ဆိုတဲ့မှာထုတ်ထားလေးမှာဒါကတော့ ဟုတ်จริงရေခတိလို့မဟုတ်ဘဲဒါဘောเนาะဝင်လေးမြေသားဆိုအရာဥပဒေအတိုင်းတမနာတိတိကျကျလောက်ဆောင်နေတဲ့အခြေအနေလေးပေါ့เนาะဒါဟိုတင်ထားတဲ့သတင်းလေးပါခင်ဗျာနောက်တစ်ခါခုကတော့ဒါ The Voice Daily ရဲ့နေ့ဖို့อ่ะပါညစုံကော်မရှင်ဒေတာခံမြန်နဲ့တွဲ送ပြီးဆိုပြီးလွှဲထားတာပါခင်ဗျာဟုတ်ကဲ့ပါကဲဒါဆက်လို့ရှိရင်တော့ဒီနေ့အတွက်8:00 AM ဟုတ်ကဲ့ပါ8:00ပါဒီနေ့ထုတ်ဒီ Daily 11သတင်းစာ YouTube ထည့်ထားပါတယ်။စာမျက်နှာ4မှာ ída ထားတဲ့သတင်းလေးပေါ့เนาะ တော်ပြေးထားတဲ့ဒီအိဒါဘောကကောင်းစင်ပေါ့ American e-payso မှုရုပ်သိမ်းရန်ကိစ္စနဲ့ပတ်သက်ပြီးဆိုရဲကောင်းစင်နေပါ American သမရဗာရက်အိုဘားမန်က American ဒီမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့ပေးဆို့မှုတွေကိုနှစ်ပေါင်း20ကျော်ပြီးနောက်ရုပ်သိမ်းပေးဖို့မိဖြစ်ကြောင်းပြောကြားခဲ့ပါတယ်တဲ့ရေးဆိုးပြချက်ဒီမြန်မာအမေရိကန်ဆက်ဆံရေးကိုပုံမှန်အတိုင်းအပြည့်အဝပြန်လည်ရရှိရေးနိုင်နောက်ဆုံးတန်နေတဲ့အဟန့်အတားများအနေနဲ့တစ်ခုဖြစ်ပါတယ်တဲ့အိုဘားမန်ဟာနိုင်ငံတော်အတိုင်းအမြေပို့ကိုဒေါအောင်ဆန်းစုကြည်နဲ့ over obvious မှာတွိတ်ဆောင်ခဲ့ပြီးနောက်စက်တင်ဘာလ14ရက်နေ့မှာမြန်မာနိုင်ငံကိုပိတ်ဆုံးမှုများရုတ်သိမ်းပေးဖို့ကြေညာခဲ့ခြင်းဖြစ်ပါတယ်တဲ့အမေရိကန်ဆိုယားရင်းဆုပ်ပြည့်ချက်ဒီနှစ်ပေါင်း300နီးပါးကြာတော့အမေရိကန်နဲ့မြန်မာဆက်ဆံရေးတင်းမာခဲ့မှုကိုအဆုံးသတ်တော့မှာလည်းဖြစ်ပါတယ်ဆိုပြီးတော့သူအဆအမအရေးထားတာပေါ့ရှင့်ထပ်ပြီးတော့ရေးထားတာကတော့ဒီမြန်မာနိုင်ငံတွင်ねစစ်ဘက်ကရက်သားအစိုးရကိုအာဏာလွှဲပြောင်းပေးဖို့ညှိနှိုင်းခဲ့ပြီးနောက် 1990ပြည်နှစ်မှာအမေရိကန်က၎င်းတို့ရဲ့တန်အမတ်ကိုမြန်မာနိုင်ငံကပြန်လည်ရုပ်သိမ်းခဲ့ပါရတဲ့အမေရိကန်တည်မြန်မာနိုင်ငံပေါ်ပိတ်ဆို့မှုတွေကို1998ခုနှစ်မှာချမှတ်ခဲ့ပြီးရင်းမတိုင်မီတွေကတခြားသောပုံစံများနဲ့ပိတ်ဆို့မှုတွေဆီထားခဲ့ပြီးလည်းဖြစ်ပါရတဲ့မြန်မာနိုင်ငံမှာဆစ်အစိုးရကအာဏာကိုအရဲဘက်အစိုးရကိုလှည့်ပြောင်းပေးဖို့ခြေလန်းစတင်ခဲ့ပြီးနောက်2011ခုနှစ်မှာအမေရိကန်ပိတ်ဆို့မှုတွေကိုစတင်ပြေလျှော့ပေးခဲ့ပါရတဲ့ဒါပေမဲ့အမေရိကန်အာဏာပိုင်တွေကကြန့်ရှိနေတဲ့ပိတ်ဆို့မှုတွေကိုရုပ်သိမ်းပေးဖို့အတွက်မြန်မာနိုင်ငံအနေနဲ့အစိုးရအပေါ်ဆစ်ဘဲဤအော့စာအာဏာလွှမ်းမိုးမှုျှော့ချရန် ကိုပြတ်တောက်ဖို့လိုအပ်တယ်ဆိုပြီးတော့ပြောကြခဲ့ရလင်းဖြစ်ပါတယ်ဗောနောအခုနေ့အစောပိုင်းမှာအမေရိကန်နိုင်ငံသားရေးဝင်ကြည့်ဂျွန်ကယ်ရီကတိုင်ရှိနေတဲ့ပိတ်ဆို့မှုတွေကိုဖော်ရှားပေးဖို့အလို့ရှိပါကာမြန်မာနိုင်ငံအနေဖြင့်အရေဘတ်အာနာအတွက်အမအခံပေးရင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲရင်လိုအပ်မီဖြစ်ကြောင်းပြောကြားခဲ့ပါတယ်တဲ့ဒီထပ်ပြီးတော့ဗောနောဒီစက်တမ်ဘာ3ရက်နေ့မှာအမေရိကန်အနာပိုင်းတွေကဒေါ်အောင်ဆန်းစုကြည် ဒါအိုဘားမန်ရဲ့ထုတ်ဆောင်းရမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုအတော့ဆက်လက်လှုံ့ဆော်တောင်းမီဖြစ်တော့ကတိပြုခဲ့မှုတွေကိုထောက်ပြပြီးပိတ်ဆို့မှုအစီအစဉ်တွေကိုဥပစာယုံသိမ်းပြလိုက်ခြင်းဖြစ်ပြီးမြန်မာနိုင်ငံအပေါ်ဖိအားပေးမှုကိုလျှော့ချခြင်းမဟုတ်ကြောင်းပြောကြားခဲ့ရဖြစ်ပါတယ်။ဒေါက်တာဆန်းစူကြီးကဒီကိစ္စနဲ့ပတ်သက်ပြီးပြောထားတာကတော့ဘောနောစစ်ဘက်ကိုနိုင်ငံရေးမှာအထူးနေရတခုပေးထားတာမဟုတ်အပြည့်အဝဒီမိုကရေစီမဟုတ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတခုကျမတို့မှာရှိနေပါတယ်။ဒါပေမဲ့နိုင်ငံရေးဟာစစ်တပ်ရဲ့နေရာလို့တော့ကျမတို့မထင်ပါဘူး။ဒါကြောင့်ကျမတို့နိုင်ငံကိုထူထောင်ခဲ့တဲ့အ భాగ င်တွေကိုစိတ်ကူး အေ S <S ာင်ကျမတို့နိုင်ငံကိုပြုတ်လို့ဖို့ကျမတို့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ကျမတို့ရဲ့အာထောက်မှုတွေနဲ့အတူဆက်လက်လွှတ်ဆောင်သွားမှာပါဆိုပြီးတော့တော်အောင်ဆက်ဆိုကြတော့ပြောသွားရပါတော့เนาะအဲဒီပြေဆုံးမှာဟုတ်ကဲ့ပါပြီးတော့ထပ်ပြီးရေးသားတာကတော့ဗောမြန်မာနိုင်ငံမှာကာကွယ်ရေးဝန်ကြီးဌာနနဲ့ပြည်ရေးဝန်ကြီးဌာနတို့ကိုစစ်ဘက်မှထိန်းချုပ်ထားစေဖြစ်ပြီးလွှတ်တော်တွင်ကိုယ်စားလှယ်204ပုံတစ်ပုံကိုလည်းပုံသေးရယူထားပါရတဲ့၎င်းအပြင် NLD အဆိုရနှင့်အုတ်ချုပ်ရေးအနာကိုလည်းတိတိတတ်ခွဲဝေယူထားစေဖြစ်နေပါတယ်ဆိုပြီးတော့ထပ်ပြီးရေးထားရပါတော့เนาะဒီနောက်ဆုံးမှာရေးထားတာကတော့ American နေတော့ဗောနော်မြန်မာနိုင်ငံပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုရုတ်သိမ်းပေးဖို့ကြေညာမှု၌တရုတ်၏အင်အားကြီးထွားလာမှုကိုတံပြန်ရန်ဟူသည့်အချက်သည်အဓိကအချက်ဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့ American ကမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုရုတ်သိမ်းပေးမှုသည်မြန်မာနိုင်ငံ၏စစ်မှန်သောဒီမိုကရေစီဖြစ်ထွန်းလာဖို့ဖိအားပေးမှုကရုတ်သိမ်းပေးလိုက်ခြင်းဖြစ်သည်ဟုယူဆခြင်းမပြုနိုင်ပါကြောင်း Daily 11သတင်းစာကအရေးတအပ်ပါတယ်ဆိုပြီးဖော်ပြထားတာပါရှင့်။ဟုတ်ကဲ့ပါ။ဒါတော့အင်တာကတော့သူ့ရဲ့တုံ့တက်ယူဆခြင်းဘောနော်။သူအာပေါ်အနေနဲ့တော့ဟုတ်ကဲ့ယူထားတာလိမ့်ပါ။ဒါလည်းရှုထောင့်တစ်မျိုးပါခင်ဗျ။ဟုတ်ကဲ့ပါ။ ဒါကြောင့်ဆုံးဖြတ်လိုက်တာကပရမအုံးဆုံးသတင်းထုတ်ပုံအနေနဲ့ကတော့7 day delay သတင်းစာအနေနဲ့ဒါရွှေထားပါတယ်ခုနကညနေဘုန်းမှာဖတ်ပြီးသားသတင်းလေးပါမိုင်းယော်ဒေတာကံပြည်သူ9သေဆုံးမှုရရှိ၄ဦးပါဝင်တက်မရတော်သား5ဦးကိုအလုတ်ကျမ်းနဲ့ထောက်တဲ့9ရက်စီချမှတ်ဆိုပြီးတော့ကြီးထားတာလေးပါလာရှုမျိုးနဲ့မိုင်းယော်ခြေရွာရှိဒေတာကံ9သေဆုံးမှုအတွက်တက်မရတော်အရာရှိ၄ဦးပါဝင်စစ်သည်5ဦးကိုစက်တင်ဘာလ15ရက်တွင်အလုတ်ကျမ်းနဲ့ထောက်တဲ့9ရက်စီချမှတ်လိုက်ကြောင်းတက်မရတော်ကသတင်းထုတ်ပြန်ပြီတဲ့လာရှုမျိုးနဲ့မိုင်းယော်ခြေရွာနီးမှာ တမရဆီကြောင့်လည်းဒါဒေတာလိုင်းလ၂နဲ့၅အဖွဲပေါ့နော်လ၂နဲ့၅အဖွဲဖြစ်တဲ့ TNL လို့တိုက်ပွဲဖြစ်ပွားခဲ့ခြင်းအားဖြင့်ဇော်သာ9ရက်သေဆုံးမှုဇွန်လ2016ဇွန်လ25ရက်ကဖြစ်ပေါ်ခဲ့တဲ့ဆိုပြီးတော့တမရတို့ကစုံစမ်းခဲ့ခြင်းဖြစ်ပါတယ်တဲ့2019ဩဂုတ်လ10ရက်နေ့မှာတော့စစ်တရားရုံးကိုစတင်ဖွဲ့စည်းပြီးတော့တမရတို့ကဒါအရာရှိစစ်သည်9ဦးမြန်မာနိုင်ငံခြေတပ်ဖွဲ့ကရဲအုပ်တအူးမိုင်းရော်ဇော်သာ17ဦးတွေထွက်ဆိုချက်တွေကိုစစ်ဆေးခဲ့ကြတဲ့ကြောင့်တမရဘက်ကထပ်ပြီးတော့တင်ပြထုတ်ပြန်ထားပါတယ်စစ်တရားရုံးရဲ့စစ်စစ်တွေ့ရှိချက်တွေညပါနော်ဒါ နေဘက်ပြမှုဖြစ်တဲ့ရာဇတ်ကြီးဥပဒေပုံမှ302နဲ့34ခုတဲ့ဒါကျူးလွန်ခဲ့တဲ့အတွက်အရာရှိ၄ဦးကိုဒါရှုပ်ချပြီးတော့အငဲတန်းထုတ်ပြန်အချားအဆင့်စစ်တီ၃ဦးကိုတတားအဆင့်ကိုရှော့ချပြီးတော့အငဲတန်းထုတ်ပြန်ပြီးတော့ဒါဒီ5ခုကိုအလုံးစံနဲ့ထုံတက်၅နှစ်ဒါနေဘက်အကျင်းတော်မှာကြာခန့်စီရန်ပြစ်ဒဏ်၄ဦးတဲ့ဒါဆက်မလိုက်တဲ့သူတွေဒီထုတ်ပြန်ချက်မှာထပ်ပြီးတော့ဖွပြထားပါတယ်။နာရှုမြုတ် အစမြော်တိုင်းစစ်ထနာချုပ်စစ်တရားရုံမှာတဲ့စစ်ဆင်ပြီးတော့မှစက်တဘာ25ရက်9လပိုင်းမှာအဲ့ဒီအမိန်ကိုဒါချမှတ်လိုက်တာလည်းဖြစ်ပါတယ်အခင်းဖြစ်ပွားချိန်မှာတဲ့တမတော်စစ်ချောင်းကိုဥဆောင်သူဟာစစ်စင်ကြီးကိုကဲမှုဌာနချုပ်တက်ဆေရတက်မှတ်မှုဖြစ်ပြီးတော့ဒီတက်မှတ်မှုအပေါ်တွင်အရာရှိနဲ့စစ်သည်ခုနှစ်ဦးရေယူးခါခြင်းဖြစ်တယ်ဆိုပြီးတော့ဒါတမတော်အတိုင်းဝိုင်းကသိရတယ်ဆိုပြီးတော့သူကတော့ဒါဆက်ပြီးတော့ရေးသားထားပါတယ်ဒီမှာဆိုလို့ရှိရင်တော့ဒါတို့ဒီတမတော်တိုင်းဝိုင်းကနေပြီးတော့တို့သိရတယ်လို့ဆိုလို့ရှိရင်တော့ဒါရေယူးခါတဲ့အထက်မှာတက်မှတ်မှုအစ်စင်ပေါ့နော်တကယ်ကို ဒီတက်မ <reson> တ <ang Idi ot> okay, ော်တော်တော်လေးအချင်းချင်းကြာလို့အဆင့်လိတော့ပါဝင်ပါနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဆိုဒီနောက်တစ်ဘုတ်ပေါ့နော်တတိယနောက်တစ်ဘုတ်ကိုတော့ဒီနေ့ထိုလီ the vice stability ရတတိယဘုတ်ကိုကြည့်ချယ်ထားပါဗျာဟုတ်ကဲ့ခင်ဗျာဒါစာမင်တာ24မှာပါတဲ့တတိယဘုတ်နော်မြေဆုံကော်မရှင်ဒေတာခံများနှင့်တွဲဆုံမည်ဆိုရဲကောင်းနေတယ်ပါ ARB မြေဆုံမြညာမြင်ဝန်ရေအားလျက်စီမံကိန်းကိုလေလံစီစစ်သုံးသက်ရေကော်မရှင်အဖွဲ့တီစက်တင်ဘာလ16ရက်နေ့ရင်းနှီးမှာမြေဆုံကိုတောင်းအောင်လေလံမြင့်ဖြစ်အောင်အစိုးရကော်မရှင်ထံကတည်ရပါဗျာတဲ့ အဆိုပါကွန်မရှင်ဟာစက်တင်ဘာလ29ရက်နေ့မှာမေဒီနာမှာကိုရောက်ရှိခဲ့ပြီးပြည်내အစိုးရဌာနဆိုင်ရာတာဝန်ရှိသူများနဲ့တွေ့ဆုံပြီးဒုတိယအနေနဲ့မြေဆုံကိုတာရောက် miş ဖြစ်ကြောင်းရင်းနောက်လုပ်ငန်းဆောင်ရွက်မှုလုပ်ငန်းခွင့်နေရာကိုရဟတ်ရင်ဖြစ်လှည့်လည်ကြည့်ရှု miş ဖြစ်ကြောင်းကချင်းပြည်နယ်ရဲတပ်ဖွဲ့မှုရုံကပြည်နယ်ရဲတပ်ဖွဲ့မှုထုံးဥကပြောကြလိုက်ပါတယ်တဲ့။အမှတ်ပြပြီးတော့သူကပြောထားတာကတော့ဗောနော့အကြမ်းအဖြစ်မြေဆုံသွားမယ်နောက်နေ့မှာအပေါ်ကနေရဟတ်ရင်နဲ့လှည့်မယ်တဲ့ပြီးတော့နောက်ဆုံးနေ့မှာတော့တွေ့ဆုံပွဲလေးလုပ်မယ်ဆိုပြီးသူကပြောထားတယ်ဗောနော့။ အစိုးရကော်မရှင်ကိုတဲ့အဖွဲ့ဝင်20ဦးနဲ့ဖွဲ့စည်းထားပြီးယင်းအဖွဲ့က15ဦးမှာမြင့်ကျင်းဒေတာကိုရောက်ရှိပြီးဒေတာကံလူလူနဲ့တွေ့ဆုံပြီးဖြစ်ကြအောင်အစိုးရကော်မရှင်အဖွဲ့ဝင်ဒေါက်တာဝင်းသိန်းကပြောပါရတဲ့ဒီကိစ္စနဲ့ပတ်သက်ပြီးမြေဆုံဒေတာကံတော်ဦးပြောထားတာကတော့ဗောနော။ဘာပဲဖြစ်ကျွန်တော်တို့ဒေတာကံတွေကတော့စီမံကိန်းမလို့ဖို့ပဲကန့်ကွက်တောင်းမှာပါဆိုပြီးတော့ပြောထားရပါဗောနော။ Airway မြေဆုံမြညာမြင့်ဝင်းရည်အားလျက်စီမံကိန်းတွေကိုတဲ့လေးရာစီစစ်တုံးသက်ရည်ကော်မရှင်ဟာမြင့်ကျင်းဒေတာကိုပထမဆုံးအချိန်ရောက်ရှိလာပြီး၄ရက်ကြာလေ့လာမှလည်းဖြစ်ပါရတဲ့။ ဒီရည်အားဖြင့်ထုတ်ယူရေးစီမံကိန်းကိုအကောင့်ထဲပို့ဖို့ CPI ကုမ္ပဏီနဲ့အမှတ်တិလျှက်စစ်ဝယ်ယူထနာတို့ကနားလည်မှုစာချုပ်လောင်းကို2006ခုနှစ်ဒီဇင်ဘာလကသဘောတူလက်မှတ်ရေးထိုးခဲ့ပြီးအဆိုပါသဘောတူစာချုပ်မှာ16ခုကနေလျှက်စစ်အားညစ်စစ်ဓာအားထုတ်ယူမည်ဖြစ်ကမိခမြင့်ပုံမှာ၅ခုမလိခမြင့်ပုံမှာတစ်ခုနဲ့မိခမလိခမြင့်စုံမှာတစ်ခုတိရှိအောင်ဖြစ်ကြောင်းစီမံကိန်းဆိုင်ရာအချက်လက်များအားသိရပါပါတယ်ဆိုပြီးပြောပြထားပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဒါကတော့ကျွန်တော်တို့ဒါတရနိုင်ငံလုံးစီမံကိန်းတွေမြစ်စုံနဲ့ပတ်သက်တဲ့ဟာပေါ့နော်။ဒါကိုကွန်ထရိုက်ရှင်အနေနဲ့ပြီးလို့ဗားရီဆက်ပြီးတော့ တို့သွားမယ်တော့အဲကျွန်တော်တို့ချက်ပြီးတော့ပဲစောင့်ကြည့်ရမှာပေါ့နော်ဒီစားငန်းကြီးကတော့ဘယ်လိုဖြစ်တို့ဒီဆိုင်ငယ်ငယ်ကအကောင့်ကောင်မှာပါသွားပါပဲဆိုးလိမ့်တာပါဒါလည်းဟိုအရင်ဆိုလက်တက်ကလေးကတောက်လျှောက်ကန့်ကန့်လာတာပါကောက်ကဲနေကန့်ကန့်ဖြစ်လို့ပဲဒါပြီးကြဆိုင်ငန်းဖြစ်သွားတာပင်းဆိုင်ဟိုကဲပါဒါသူတောက်တဲ့တောက်လျှောက်ဆိုင်ငန်းငယ်ပြီးတော့ခုချိန်မှာတစ်ခါပြောင်းပြီးတော့ဗောနော်ဒါပြောင်းပြီးတော့ဟိုလိမ့်လာတုံတက်နေတာပေါ့ဟုတ်ကြပါခဲ့ဒါဆိုလို့ရှိရင်ညီမတို့ဒါနောက်ဆုံးသတင်းတပုတ်အနည်းငယ်ကတော့ Daily 11သတင်းစာရဲ့စာမျက်နှာ16မှာပါတဲ့သတင်းလေးတစ်ပုတ်ပါဒါကတော့မှုခင်းနဲ့ပတ်သက်တာပါနော် တော့အခုတော့မာတော့တိရတိုက်မှာပုခင်းကြီးကတောက်လျှောက်ဖြစ်တာဖြစ်လာရင်လည်းတကယ်ကိုကြီးကြီးမားမားနေကြည့်မယ်။တော့စတော့တော်တော်များများနေလောင်ပြိုင်မဟုတ်ဘူးနဲ့။တကယ်ကိုရေချက်ရှိတဲ့လိုပုံစံမျိုးတွေပါဟိုဒါယူစားတဲ့နေထားပေါ့နော်။အဲ့လိုမျိုးပုံစံမျိုးတွေတောင်ရှိလာပါလေ။ဟုတ်ကဲ့ဒါလေးကလည်းဒါတော်တော်လေးကိုဟိုစိုးစိုးရွားဖြစ်နေတဲ့အခြေအနေတွေပါပဲ။နေပြီးတော့တက်ကုံးပင်လောင်းလမ်းမှာတဲ့ဒါဓာတ်တိုင်ရိုင်နဲ့သိဆုံးခဲ့တဲ့ဘုံမှုရဲ့ဇနီးရဲ့အလောင်းကိုတဲ့ခနာကိုအနှစ်231ချတ်တဲ့ ထမံတွေ့ရှိဆိုပြီးတော့ခြေသာတာက30တစ်ချက်လည်လဲလာမို့ပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါဒါမတော်တော်စားဖြစ်မှုမတော်စားဖြစ်မှုမဟုတ်တော့ပင်နဲ့ပေါ့နော်ဒါတော်တော်လေးကိုကျုပ်ပြန်ကျန်းစီမှုပုံစံအောင်ဖြစ်နေတာပေါ့ဟုတ်ပါပြီပါတယ်โจတင်ကျန်းစီပြီးတော့ပေါ့နော်အဲ့လိုပုံစံမျိုးထိယူစားတဲ့အနေထားပေါ့ဟုတ်ကဲ့ဒါတော်တော်လေးကို30တစ်ချက်ဆိုလဲလာမို့ပါဘူးဟုတ်ကဲ့ပါစတင်ပါလားစ3ရဲ့ညာဘက်ကတဲ့တက်ကုံးပင်လောင်းလန်းပြီးပါတဲ့ဗိုလ်မှူးဝေပြိုးအောင်ဆိုသူကိုဓာတရယာရင်နဲ့တိုက်စုံးမှုဖြစ်စဉ်ဖြစ်သွားပြီးနောက်၎င်းရဲ့ဇနီးဖြစ်သူကိုတဲ့ခန္ဓာကိုယ်အနက်တန်းရ 30တစ်ချက်နဲ့တည်ဆုံးနေတာကိုထပ်မံတွေးရှိခဲ့တယ်ဆိုပြီးတော့ဒါတက်ကုံးမျိုးမယဉ်စကအတိအကျသိရပြီဆိုပြီးရေးထားပါဗုံမူရဲ့ဇနီးရဲ့အလောင်းကိုဗုံမူဝေဖြိုးအောင်ပေးဆုံးခဲ့တဲ့နေရာနဲ့၃မိုင်ခန့်အကွာစတေမာလ၁၄ရက်နေ့ညနေ9:00ခန့်မှာတွေးရှိခဲ့တာဖြစ်ပြီးတော့တည်ဆုံးသူဒေါက်တာခင်းစနီကျော်ဘကမိသားစုဝင်တူဦးကတက်ကုံးမျိုးမယဉ်စကမှာအမှုဖွင့်ထားတယ်ဆိုပြီးတော့ဒါဆက်ပြီးတော့ရေးထားပါတယ်မူလာကတက်ကုံးပင်လောင်းလမ်းတွင်ဗုံမူဝေဖြိုးအောင်ကလယ်ပင်ဓာတ်တိုင်ရံနဲ့ပေးဆုံးမှုပေါ်၎င်း၏မိခင်ကအမှုဖွင့်ထားခြင်းဖြစ်ပြီးတည်ဆုံး ကျွလွန်သူအားရဲတပ်ဖွဲ့မှစုံစမ်းရှာဖွေခဲ့ကြောင်းသိရပြီးဆိုပြီးတော့တမရရှိထားပါတယ်။ရဲတပ်ဖွဲ့မှရင်းငယ်သို့စုံစမ်းရှာဖွေခဲ့ပြီးနောက်တက်ကုံးပင်လောင်းလံမိုင်းတိုင်းအမှတ်9မိုင်တစ်ဖာလုံးနှင့်တစ်ဖာလုံးကြားမှာဘုံမှုဝေဖြူရည်ဇနီးဖြစ်သူဒေါက်တာခင်းစနီကျော်အားရှားဘတ်နားအောက်အနောက်အရှိဘတ်တို့မှလက်မဝှထိုးသွင်းတံရံနှစ်ချက်မိစိအောက်ရှားဘတ်မှာထိုးသွင်းတံရံတစ်ချက်ဝဲလက်ခုံတွင်ထိုးသွင်းတံရံတစ်ချက်လယ်ပင်ရှိဘတ်တွင်ထိုးသွင်းတံရံ၁၈ချက် ရှင်ဘက်အစီပိုင်းတွင်ထိုးသွင်းတံရ5ချပ်နှကောင်းရိုးဝဲဘက်ထိပ်တွင်ထိုးသွင်းတံရတစ်ချပ်နှကောင်းညာဘက်မြက်ခမ်းအောက်တွင်ပြက်ရတ်တံရတစ်ချပ်ဝဲလက်ကောက်ဝတ်တွင်ထိုးသွင်းတံရ3ချပ်ဝဲလက်ကောက်ဝတ်လက်ကုံဘက်တွင်ထိုးသွင်းတံရတစ်ချပ်ဝဲလက်ကောက်ဝတ်လက်ပြံဘက်တွင်ထိုးသွင်းတံရတစ်ချပ်စုစုပေါင်း30ချပ် ਨੇ ပေးဆုံနေတာတော့မှတ်မှတ်တွေးရှိခဲ့ခြင်းဆိုပြီးတော့ခြေသာထားပါတယ်ဒါတိတ်ဆုံသူဒေါက်တာခင်းစန်နီကျော်ဦးမဖြစ်သူကနေပြီးတော့ညရောက်ရှိပြီးတွေ့ခွနေစဉ်တိတ်ဆုံသူ ွေပြိုအောင်ညမဖြစ်သူကဘုံမှုွေပြိုအောင်တည်ဆုံးကြောင်းဖုံးဆက်ကြောင်းကြရမှာတည်ဆုံးနေမိခင်နဲ့အတူလိုက်လံရှာဖွေပြီးဒေါက်တာခင်စန်နီကျော်ကြီးအလောင်းအားထပ်မှန်တွေ့ရှိခဲ့ခြင်းဖြစ်သည်ဆိုပြီးတော့ဒီမှာရှင်းထားပါရစေ။အဲဒီတည်ဆုံးသွားတဲ့ဘုံမှုွေပြိုအောင်မော်နော်သူ့ရဲ့ဒီကားပေါ်မှာတော့တာထုတ်သိနေရတဲ့တည်ဆုံးသူကိုအဲတည်ဆုံးနေတဲ့သူ့ရဲ့ကားပေါ်မှာ၅နှစ်အရွယ်သမီးကတော့အိပျော်လေးကဒါနဲ့တွေ့ရှိခဲ့ပါလေ။အဲ့ဒီသူတည်နေတဲ့ အေးပါဗျာနော်သူတည်ဆုံးနေတဲ့အချိန်မှာတွဲရှိခဲ့ရပါတယ်တဲ့တာဖြစ်သူကတော့ဒါနဲ့ထုတ်ခဲ့သူခုယူဆသည်ချွေးမဖြစ်သူဒေါက်တာခင်းစန်နီကျော်ကလည်းဥပဒေအရအေးအေးယူပေးရစက်ဒီမာ3ရက်မှာ ዶ မမကြီးဒါဘုံမူတည်ဆုံးသူရဲ့မအီပေါ့နော်ဘုံမူရဲ့မအီရတကယ်လို့ပြလို့ပြီးတော့တကုံးမျိုးမှ yes ကမှရှားတာကြီးပုံမှန်300နင်းနဲ့အမှုဖြစ်တိုက်ချထားတဲ့ကဲသူလည်းဒေါက်တာခင်းစန်နီကျော်ကြီးအမှဖြစ်သူကလည်းဘုံမူဝေပြောင်းအောင်ကိုသူ့မရဲ့ညီမကိုတတ်တယ်ဆိုပြီးတော့အပြန်လှန်အမှုဖြစ်တာကြောင့်သူကတည်ရပါတယ်တဲ့အလောင်းတွေကိုတွဲရှိခဲ့တဲ့ တကုံးပင်လောင်လမ်းပိုင်းမှာလူသွားလူလာနေပါတဲ့လမ်းပိုင်းနဲ့ဖြစ်ပါတယ်ဆိုပြီးတော့ဒါနောက်ဆုံးပိတ်ပြီဒါရှိထားပါတယ်တစ်ခတ်ပြန်တာပေါ့နော်ဒါကိုဆွဲဆို့ထားတာပါဟိုခုနကတုန်းကကြောက်သလိုမျိုးကြောက်သလိုမျိုးပါပဲ390တစ်ချက်ဆိုလာတော့ဒါတော်တော်လေးကိုညားတဲ့ဆိုင်ကြီးသားဟုတ်ကဲ့ပါအခုကဘလိုဖြစ်လဲဆိုတော့မသိသေးပါဘူးအပြန်လှန်လဲတရားဆွဲဆို့ထားတယ်ဆိုတော့ပြန်လှန်ပြီးဆွဲဆို့ထားကြတယ်ဆေးဆက်ပြီးတော့စောင့်ကြည့်ရမှာပေါ့နော်တကယ်တကယ်ခံကဘလိုအခုချိန်မှာတော်တော်လေးကိုဟုတ်ကြရနော်ဒါဒါဆိုလို့ရှိရင်တော့ဒီနေ့ကတ်တုံး ကတ်တွန်းကတ်တွန်းပါနော်ကတ်တွန်းရတဲ့ထုတ်ဒီ70တိတလီရဲ့စာမျက်နှာ27ကအဲ့လိုလေးရွေးချယ်ထားပါရဲ့ဟုတ်ကဲ့ပါခင်ဗျကတ်တွန်းတာတီရရွေးဆဲထားတာပါနော်ဟုတ်ကဲ့ပါဒီမှာတော့သူအဓိကတော့ဒီစိပေးရှောင်းအားမင်းကိုပေါ်လွင်အောင်ရေးထားတဲ့ပုံစံပေါ့ဒီမှာဒီမှာတော့မေတ္တာစုတစ်ခုပေါ့နော်ဟုတ်ကဲ့ပါအချိန်မှာယောက်ကြားတော့အထုပ်ပိုးတွေနဲ့ပြေးနေရနောက်ကမြို့သမီးကတော့ခလေးကိုပုံမှန်ကျောင်းမှခြီးပြီးတော့သူကနှစ်ယောက်သားပြေးနေကြပြေးနေနေနဲ့မိန်းမဖြစ်သူကလှမ်းပြတော့ แกเร่เจ้ามาပြောတာဗယ်လေငင်းချင်းရွှေနီဝယ်ပြီးရင်တိုက်ပွဲဖြစ်တတ်တယ်လို့တဲ့အဲ့မှာယောက်ကြာလေပေါ့စရာကြီးဘုမလို့ပါဘူးတဲ့ခွင်စင်းခွင်ကြကွက်တီဝယ်ဆိုရေပြောပြပြောပြလဲပြောပြပြဲလဲပြဲဗောနော်ပြဲပြဲဗောနော်ဒါကတော့ဒီကျွန်တော်ရက်ဘတ်ခေါ်မဲ့ဆိုလို့ရှိရင်တော့ဒါကလင်နာဂျာဗောနော်ကျွန်တော်တို့ဒါကလင်နာဂျာပုံစံမျိုးဗောနော်ဒါသူတို့ကတော့ဟိုတတိဒီ네ဘတ်တွေရလူတွေကတော့အပြေဟွာသူတို့နေနဲ့မလျောလင်းဖြားပြိုင်မယ်လဲဒီလိုထက်ဖြစ်မယ်လို့တော့သူလဲ မနောမလာပြန်လာပါဘောနောဟုတ်ကဲ့ပါအခုဆိုလို့ရှိရင်လာအလုံးလည်းတိတဲ့အတိုင်းပါပဲကြင်ပီနေမှာကျွန်တော်ဒါနနကိုင်ဖွဲတစ်ခုရယ်နောက်ပြီးတော့ဒါတက်မတော်နဲ့တက်ပွဲရင်းဖြစ်နေတယ်ဖြစ်နေတဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်တို့ဒါမြန်ချင်းငူဘတ်မှာဆိုလို့ရှိရင်စျေးပေးချောင်းဒုက္ခတဲ့၄00ကျော်တော့ရှိပင်ကြပါဘီဒါတွေကအခုဒါညီငယ်ဆိုလို့ပဲပြပြီးခြင်းမှာမှာဟောပေလုံးညီလာပြပြီးခြင်းမှာပြပြီးခြင်းမှာဖြစ်တဲ့ဟာဗောနောဒါပြစ်ထလာတာကြီးဗောနောဟုတ်ကဲ့ပါဒါလေးကိုလည်းကတုံးဆရာကဒါတေယောဖော်ရေးပါပါလို့ပါခင်ဗျဟုတ်ကဲ့ပါ ဒီကတော့လည်းပဲဒီနေ့စက်တင်ဘာလ16ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကကောင်းလို့ရတဲ့သတင်းတွေကိုထုံထုံဖက်ကြားပြတဲ့သတင်းစာဘောကဖတ်စရာအစီအစဉ်ဒီမှာပြသဖို့ပြဖြစ်ပါတယ်ဒီဗီဒီယိုကိုအားပေးကြည့်ရှုနေတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်